ိုင်ငံဆူရက်ဌာနခရိုင်မှာရှိတဲ့မြစ်တာရဲပုဂ္ဂလိကစာသေးကြောင်းကရွှေပြောင်းမြန်မာအလုပ်သမားတွေရဲ့ခလေတွေတည်ဆုံနေတဲ့မြန်မာနိုင်ငံတော်တချင်းဆိုတမ်းမှာအဲ့ဒီရုပ်သံဖိုင်ဟာအင်တာနက်လူမှုကွန်ရက်တွေမှာအခုနှစ်ဝက်ပိုင်းလောက်ကပြန့်နှံ့သွားခဲ့ပါတယ်။နှစ်လအကြာမှာထိုင်းပညာရေးဝန်ကြီးဌာနကစစ်ဆေးပြီးစီမင်းစည်းကမ်းနဲ့မညီတဲ့အတွေ့အဲ့ဒီစာသင်ကျောင်းကိုပိတ်သိမ်းဖို့အမိန့်ထုတ်ပြန်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့ချိုင်းနိုင်ငံတောင်ပိုင်းဖန်ငှခရိုင်တွေကတခြားရွှေပြောင်းစာသင်ကျောင်း၅ကျောင်းကိုထပ်မံစစ်ဆေးခဲ့ပြီးအခုလဆန်းမှာပဲပိတ်သိမ်းခံခဲ့ရပါတယ်။အဲ့ဒီအခြေအနေဟာချိုင်းနိုင်ငံကိုရောက်နေတဲ့တန်းနဲ့ချီတဲ့မြန်မာလူသားတွေအတွက်သာမကသူတို့ရဲ့ရင်သွေးငယ်တွေအတွက်ရရမအေးစရာအဖြစ်ကြုံတွေ့ခဲ့ရပါပြီ။အပိတ်ခံလိုက်ရတဲ့မြစ်တာရေးပုဂ္ဂလိကစာသင်ကျောင်းကိုပြီးခဲ့တဲ့2020ဇူလိုင်လမှာစတင်ဖွင့်လှစ်ခဲ့တာဖြစ်သလိုကျောင်းသားကျောင်းသူပေါင်း1200ဝန်းကျင်ပညာသင်ယူနေကြတာပါ။အဲ့ဒီကျောင်းရဲ့မြန်မာပိုင်းဆိုင်ရာပညာရေးကျောင်းဝင်ခန်းကကျောက်ပိတ်ခံရတဲ့ချိန်နေကြတော့ကျွန်တော်တို့ကလေးတွေပေါ့နော်ဒီတထောက်ကျော်ပေါ့ဒီကလေးတွေကတရားမဝင်မဖို့တင်မရှိဘဲနဲ့ဖွဲလဲဆိုပြီးတော့အဲဒါတစ်ချက်ပြီးတော့ကျွန်တော်တို့မြန်မာနိုင်ငံတော်တချင်းကိုဆိုးတယ်ဆိုပြီးတော့လူမှုကွက်ရဲ့ပေါ်မှာပြန်နှားနေပေါ့နော်အဲ့ဟာတချေပေါ်တာနဲ့ချင်းနဲ့ကျွန်တော်တို့ပြေးတာဖြစ်တယ်ပြေးတာဟုတ်ကဲ့အဲ့ဒီမှာကျတော့နိုင်ငံတော်တချင်းဆိုးတာတော့မှန်တယ်ဒါလူမှုကွက်ရဲ့ပေါ်မှာကျွန်တော်တို့ပြန်နှားနေတယ်ဒါကျွန်တော်တို့ထိုင်းနိုင်ငံတော်တချင်းကိုဆိုးတယ်ပြီးတော့သူတို့ထိုင်းဘေးရဲ့တချင်းကိုဆိုးတယ်ပြီးမှကျွန်တော်မြန်မာနိုင်ငံတော်တချင်းလည်းဆိုးတယ်ပြီးမှဖျားရှိခုပေါ်ပြူတွေလောက်ကြတယ်ပေါ့နော်ကလေးတွေဒါပုံမှန်ပဲကျွန်တော်တို့တက်စာဖွဲတဲ့လူငန်းစေပေါ့အကျဉ်းကျွန်တော်တို့လုံမျိုးကျန်တိုက်တယ်လည်းအဲ့လိုပဲလုပ်ကြပါတော့နိုင်ငံမှာနိုင်ငံရဲ့ဦးစားပေးပြီးမှဒါကျွန်တော်တို့မြန်မာနိုင်ငံတော့အချင်းဆွတော့ပါအဲ့ဟာကိုဒါတို့တော့ပြည်တစ်ခုဖြစ်သွားတာပေါ့နော်တို့တို့မှပြီးတော့တို့တို့ပြောတာတရားမဝင်မှမို့တင်ထားချင်းမရှိရပါတော့တို့တို့ပိတ်ခိုက်တာဆက်ကြည့်မှာကဖြစ်တော့ပြီးဆိုတော့လည်းကျွန်တော်တို့ကြီးကိုစနိုင်အလပိတ်ခိုက်တာတကြီးပဲရှိပါသေးတယ်လက်ရှိမှာထိုင်းဆိုရကကျောင်းပိုင်ရှင်အဖြစ်အမိခံပေးထားတဲ့ထိုင်းနိုင်ငံသားအပါအဝင်ဆရာမတွေကိုတရားစွဲဆိုသွားမယ်လို့သိရပါတယ်ဒါအပြင်တခြားခရိုင်တွေမှာရှိတဲ့ရွှေပြောင်းမြန်မာကျောင်းတွေကိုလည်းစုံစမ်းစစ်ဆေးဖို့အမိန့်ထုတ်ပြန်ခဲ့တာပါပိတ်သိမ်းခံလိုက်ရတဲ့ရွှေပြောင်းကျောင်း6ကျောင်းမှာကျောင်းသားကျောင်းသူပေါင်း2000ဦးရည်ဝင်ကျင်ပညာသင်ကြားနေပါတယ်အဲ့ဒီတဲက900ဝင်ကျင်ကိုထိုင်းအစိုးရကျောင်းတချို့ကလက်ခံထားပေမဲ့ကျန်တဲ့ကလေးတွေကတော့ကျောင်းရပ်နားခဲ့ရပါတယ်ထိုင်းဆိုရကျောင်းတွေကိုတက်ရောက်နိုင်ဖို့အရေးမှာလဲရွှေပြောင်းကလေးငယ်အများစုအ धिक ကြုံတွေ့နေရတဲ့အခက်အခဲတွေတဲ့ဘာသာစကားလဲပါဝင်နေပါတယ်။ဒါအပြင်မိဘတွေရဲ့တရားဝင်အထောက်အထားနဲ့ငွေကြေးအခက်အခဲတွေကြောင့်ကလေးငယ်တွေဟာစာသင်ခန်းပြင်ပကိုရောက်သွားတဲ့အခြေအနေဖြစ်နေတာပါ။ကျောင်းရက်နာလိုက်ရတဲ့3တန်းနဲ့5တန်းကလေးနှစ်ယောက်ရဲ့ဖခင်ဖြစ်သူဦးသိန်းအေကသူ့ရဲ့စိုးရိမ်မှုနဲ့ကြုံတွေ့ရတဲ့အခက်အခဲတွေကိုအခုလိုပြောပါတယ်။ကျွန်တော်တို့မိတွေကတော့မိဖခင်မှာဒီပညာရေးကိုနောက်ကျသွားမှာတော့အကုန်လုံးဆိုးရကြတာပါပဲ။ကိုယ်ပဲဖြစ်ပြီးရလေးမှကြာသေးဘူး။အဲ့ဒီမှာနှစ်တည်းအောက်ကုန်ကြတယ်။အခုချိန်မှာပြန်ပြီးတော့အခုလည်းဖြစ်သွားတာဆိုတော့စိတ်မကောင်းကြဘူးကွနော်။အဲကျွန်တော်တို့ကျောင်းသားမိဖအနေနဲ့ကတော့ကိုယ်တော်သမီးပညာရေးကိုတို့ဆိုးရင်လည်းမဆိုးရင်ပဲလေဒီကနေနိုင်ငံမှာနေရတဲ့အတွက်ကြောင့်အဲရတဲ့အချိန်တွေပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကစောင့်စိတ်ပြီးလုပ်သွားမယ်။ဒီတိုက်တော့ဆက်ပြီးမထားဘူးနော်ခက်ခဲကတော့ချင်းကျုပ်တွေကလက်မခံကြဘူးအခုလိုဖြစ်တော့တဲ့အချိန်မှာပို့ပြီးတော့လက်မခံကြပါဘူးအဲအဲ့ဒါမျိုးချက်တို့သူစိုးရင်စိတ်တွေလည်းပါတယ်တချို့ကျောက်တွေကနားမလည်တာတော့မှပါတယ်နားလည်ရင်တော့မှတချို့ကျောက်တွေကဒီဘက်မှာကျောက်ကျောက်သားလေးတွေကိုပြီးသက်ဘာသာတွေကအခက်ခဲတွေရဲ့သူတို့ဤအဲနေဖို့ထိုင်ဖို့အစကြရရထင်းကျုပ်ဖို့ဟာကိုသူတို့စိုးရင်တဲ့စိတ်တွေရှိတယ်မြန်မာနိုင်ငံရဲ့ပြည်ရင်းပဋိပက္ခနဲ့အလောက်ကန်ရှာပါမှုတွေကြောင့်ပုံစံအမျိုးမျိုးနဲ့ချိုင်းနိုင်ငံကိုရောက်ရှိသူအရေးအတွက်ဟာ၅တန်းထက်မနည်းရှိနေတယ်လို့မြန်မာရွှေ့ပြောင်းများအရေးဆောင်ရွက်နေသူတွေစီကသိရပါတယ်။အဲ့ဒီလိုတန်းနဲ့ချီတဲ့မြန်မာရွှေ့ပြောင်းတွေဟာနှဲ့မြေအလိုက်မတူညီတဲ့လုပ်ငန်းခွင်တွေမှာလည်းဝမ်းရည်အတွက်ရုန်းကန်နေကြရပါတယ်။ဒါကြောင့်သူတို့ရင်သွေးငယ်တွေပညာရေးအတွက်ကိုအဆင်ပြေရာနီးလန်းတွေနဲ့ပဲဖြည့်ရှင်းခဲ့ကြရပါတယ်။လက်ရှိထိုင်းနိုင်ငံတော်မှာရွှေပြောင်းကလေးငယ် 18,000 ခန့်ဟာကျောင်းပေါင်း63ခုမှာပညာသင်ကြားနေတယ်လို့ထိုင်းအမျိုးသားလူ့အခွင့်အရေးကော်မရှင်ကပြီးခဲ့တဲ့ရက်ပိုင်းကထုတ်ပြန်ခဲ့ပါတယ်။ရွှေပြောင်းစာသင်ကျောင်းတွေအရေးလှုပ်ဆောင်ပေးနေသူတွေကတော့မြန်မာရွှေပြောင်းကလေးတွေအတွက်ပညာရေးကိုကူညီနေတဲ့တိုင်းတစ်ပိုင်းစာသင်ကျောင်းပေါင်း200ဝန်းကျင်ရှိနေတယ်လို့ခန့်မှန်းထားပါတယ်။
ช่วยพี่อ้อมเนี่ยมาสาธิตเจ้าอเมียสุฮะไทยในงานงานแต่มาทาร์เร่ปกติก็เจ้าหนุ่ยที่เท่าเนี่ยมือบังหัวเอ็มพีไทยในงานเนี่ยซีมีอุบลีไล่หน้ามือมาอาเนนี่เด้อหรืออารมณ์มาคุยฟังดิฉันอ่ะอู่อ่างเจ้าก็เปลี่ยวไปเลยแต่เราไทยในงานก็อุบลีจังก็แต่ยังคุยกันไม่ได้เพราะคุณอาบิดาไม่ยอมแต่เราอย่างอุปนิทาร์เร่เข้ามาอุบลีจังเนี่ยมันเพี้ยได้หัว แล้วตัวเด็กๆที่นี่แม่ตัวเนาะตอนเด็กๆนี่เล่นนี่บางอย่างจ้ะพ่อเนาะเดี๋ยวรู้ที่พ่อบอกอะไรสุดละทั้งปีดูตัวเมียเมียกับกูกูเจ้าหน้าที่มาเรียที่ทั้งนั้นเนี่ยมาวันละพี่มากูเย่ลูกเป็นคนมาหัวใจดีจ่อพี่แล้วลูกเป็นนี่เลยลูกต้องตัดพี่มาตัวตั้งใจดีกว่าที่เด็กดีกว่าชีเดียร์อะไรจังบุญวันแต่เมียน้องอดีตเราจะรอต้องทั้งช็อกทั้ง นั่งงานจังไปมาชีวิตจังชอบจังนะกูรู้เลยที่สิ่งที่อยู่ในโลกนี้มานอกจากนี้ยังจะมาเลยที่ปีนี้วันขนาดนี้แต่ในงานเราเลยไปสิ่งที่ได้บุญมีบุญมีมาแล้วนั่งชาวบุษย์เสียไม่สิบไม่ได้ทุกเรื่องสุดแล้วจากตัววันนี้จะก่อนเลยกินสับที่บาร์ขึ้นมาเข้าไปปีกันเรนนี่จุฬาสวัสดิ์ไงไทยในงานอะไรบ้างแอนโทเคียงงานจังที่จะมาเมื่อมาจังตาตียาจะกูอาณาไปนี่ก็เป็นสิบีเมื่อมาเป็นช่างกูเปลี่ยนปูเกเรพิเศษนี่เลยสิเก็บไปเลย ถ้าจะทายมีตาลูกคุยกับฉันก็ไปถึงขั้นยาเร่มีใจยังปกติก็สาธิตจะเอาไปเอาไว้ช่วยพี่จังชักกูกูทายปีนี้ฐานะอันนี้เนี่ยเปลี่ยนแล้วต้องได้ไปบ่ปีเกเรสเดมาลาเชียมาใจจนชาบารีช่วยพี่จังหนุ่ยนี่เนี่ยทายในงานยังอุบลีกูไล่นัดเนี่ยลูกพี่ลาดูกาปีนี้เนี่ยพูดมีฟังเนี่ยเชื่ออ่ะมูซังทาริจาอุตุเชปะ ที่การเราแต่จันทร์เราดีอามานาเรียนพี่อ้อมเลยส่วนหนึ่งลูกปู่กูรีอ่ะพ่อจีรีอ่ะจันทร์ไทยในงานมาลานีกูรู้ดิชูอ่ะชีกันไทยในงานตั้มมาทาร์เรอุบลีรามาเวอุลีลามีเอล่ามาดูดาวมูเลอุบลีเลตีเอล่าเนี่ยอาเฟลกว่างาลูกเชนอลูกเมื่อสุดเลยปูซันยูรีเมื่อไซน์ในลามดีจ้าวดิชูเจ้าหนี้สูงสิ่งแต่เกี่ยวกับข้าจีงวิวเด็กเกี่ยวกับเพื่อนท่านยูบีรอกูไปเจ้าหนี้เลยยูเลี้ยงเลยเจ้าหนี้สิเลยแล้วก็เบลูมิวจันทร์เราดีไท
ကျွန်တော်တို့မြေတားရက်ခံတဲ့အဆွေးနေတိုင်ပင်နဲ့ညှိနှိုင်းနေသူတို့ရှိတဲ့အချက်အညာတွေယူမယ်တချို့ကြောင်းတွေကတော့လုပ်ပြီးမယ်တချို့ကြောင်းတွေကမလုပ်ဘူးကလေးတဲ့ကြောင်းခန်းအခြေအနေလည်းမဟုတ်ဘူးကိုယ့်အကိုအဖြစ်ပေါ့ဗျာအဲ့လိုမျိုးဘာမှလည်းကျွန်တော်စီမင်းစီကမ်းတွေလည်းမရှိဘူးကိုယ့်အကိုရောက်လာတယ်ကိုယ့်အကိုကလေးတွေကိုကျွန်တော်တို့ဒီဒုစရခေါင်းနဲ့ဒီတော့အဲ့ဒါမျိုးဖ
ှုတွေထဲအလူရှင်တွေရဲ့ကူညီမှုနဲ့ယက်တီနေကြရတာပါ။တင်ကြားရေးပိုင်းမှာလည်းစေရနဝန်ထမ်းအများစုနဲ့သာပညာရေးကိုရှေ့ဆက်နေကြရတာဖြစ်ပါတယ်။ဒီလိုအခြေအနေဟာစနစ်ကျတဲ့အကြောင်းတစ်ခုဖြစ်လာဖို့ဆိုရင်ဝိုင်းဝန်းလှုပ်ဆောင်ဖို့လိုအပ်နေကြောင်းကိုပြသနေတယ်လို့ပညာရေးဥဆောင်သူတွေကတောင်းဆိုထားကြပါတယ်။ပညာရေးနဲ့နိုင်ငံရဲ့အနာဂတ်ကိုဦးဆောင်နေတဲ့ခေတ်ကာလမှာရွှေပြောင်းကလေးတွေအတွေ့ပညာသင်ကြားခွင့်ဟာအချိန်နဲ့မျှအရေးကြီးနေတယ်လို့လည်းထည့်သွင်းပြောဆိုထားပါတယ်။ဒီလိုလှုပ်ဆောင်နိုင်ဖို့အခြေခံအုတ်မြစ်ဖြစ်တဲ့စာသင်ကျောင်းတွေရှိနေဖို့အရေးဟာလည်းဗျူဟာကျတဲ့ချိတ်ဆက်မှုတွေလှုပ်ဆောင်ဖို့လိုတယ်လို့ဦးထွတ်ချစ်ကဆိုပါတယ်။ရွှေပြောင်းကျောင်းတစ်ကျောင်းလုပ်မယ်ဆိုရင်ကျွန်တော်ဘယ်လိုပုံစံမျိုးနဲ့လုပ်မလဲ။ကျွန်တော်ဘယ်လိုပုံစံမျိုးနဲ့ထိုင်းလူမျိုးတွေထိုင်းလူဖွဲ့စည်းရထိုင်းဆိုးရကကျွန်တော်တို့လက်ခံလာအောင်ကျွန်တော်ဘယ်လိုလုပ်မလဲတခါတရံမှာကြာရင်ထိုင်းဆိုးရကပြတ်ထန်းထားတာကတမျိုးရှိတယ်ဒါပေမဲ့ဒေသခံထိုင်းလူမျိုးတွေကသဘောတူတယ်သူတို့အနေနဲ့လည်းကျွန်တော်တို့ရှစ်ကောင်းပညာရေးကိုကျွန်တော်အားပေးကူညီခြင်းနဲ့ဆိုတော့ကျွန်တော်တို့လူကြီးလူကောင်းဆန်တဲ့အာဏာပိုင်တွေလုပ်ငန်းရှင်တွေတာမန်အရက်သူအရက်သားတွေရှိနေတယ်သူတို့ရဲ့အကူအညီကိုယူပြီးတော့လည်းကျွန်တော်ကဖွင့်နိုင်တယ်ရွှေပြောင်းအလုတ်သမားကလေးတွေအတွက်ကြောင်းခွင့်မယ်ဆိုလို့ရှင်တော့သူတို့တတ်မှတ်ထားတဲ့လက်ရှိတတ်မှတ်ထားတဲ့စီမင်းစည်းကမ်းတွေကိုကျွန်တော်တို့အတက်နိုင်ဆုံးကျွန်တော်တို့လိုက်နာပြီးတော့ဖွင့်သင့်ပါတယ်။ထိုင်းဆိုးရအနေနဲ့ရွှေပြောင်းအလုတ်သမားကလေးငယ်တွေရဲ့ကြောင်းကိုပုံစံတစ်မျိုးမျိုးနဲ့ဖွင့်ခွင့်ပြုလိုက်မယ်။နောက်ပြီးတော့ထိုင်းဆိုးရကြောင်းနေမှာလည်းကျွန်တော်တို့ရွှေပြောင်းအလုတ်သမားကလေးတွေကိုစနစ်တကျလက်ခံဖို့သူတို့တကယ့်ဘတ်ဂျက်ရထားချက်ကစားသူတို့အဲ့ဒါချပြီးပြီးတော့လက်ခံမှုထိဖြစ်လာလိမ့်မယ်လို့ကျွန်တော်နေနေတော့ညော်လင့်ပါလေနှစ်ပေါင်းများစွာရှေ့ကြခဲ့တဲ့ပြည်တွင်းစစ်ကြမှာနိုင်ငံရဲ့ပညာရေးဟာအနှုတ်လက္ခဏာအနာဂတ်ကိုပိုင်ဆိုင်စေခဲ့ပါပြီ
အကျိုးဆက်အဖြစ်မှာလည်းနေဆက်ဖြတ်ကျော်တင်ဆောင်ခဲ့ကြရတဲ့ကလေးတွေပေါ်အထိတက်ရောက်လာခဲ့ရတာပါလက်ရှိအချိန်မှာတော့စာတင်ခန်းရှာကလေးငယ်တွေဟာစိတ်ချလုံခြုံရတဲ့ကျောင်းခန်းမတွေမှာစာအံ့ခွင့်ရဖို့မျှော်လင့်စရာအဖြစ်သာပိုင်ဆိုင်ထားကြရပါတယ်